9 ရက် 5 လ 2026 တရက်တာနဲ့ပတ်သက်တဲ့တနေ့တာကဏ္ဍလေးကိုခေါ်ပြသွားမှာဖြစ်ပါတယ်ကိုလောက်ကင်နေတဲ့လုပ်ငန်းတွေတိုးတက်အောင်လို့ကြံစည်ဆောင်ရွက်ရမယ်အမှားရှာပြီးတော့ပြန်လဲပြင်ဆင်ရမယ်အင်အားတွေပြေဝနေမယ်ကိုဆုံးဖြတ်ထားတာကိုလွယ်လွယ်ကူကူနဲ့ရအောင်လုပ်နိုင်လိမ့်မယ်မိသားစုတွေရဲ့ချစ်ချင်းမေတ္တာကိုရရှိမှာဖြစ်တယ်မိသားစုတွေချစ်ချစ်ခင်ခင်ရှိနေမယ်အိမ်အောင်တွေအနေနဲ့ချစ်ချင်းမေတ္တာကိုခံစားရမှာမျိုးတွေကြုံရတတ်တယ်ဒီနေ့အတွက်ဆောင်းဝါးရှောင်းမဲ့ရာကတော့ကိုမနိုင်တဲ့ဝန်တွေကိုထမ်းထားတာမျိုးမလုပ်ပါနဲ့ဖြည်းဖြည်းချင်းသွားပါအေးအေးဆေးဆေးလုပ်ပါ Lucky နဲ့ Universe Message ကိုဒီဗီဒီယိုရဲ့အဆုံးသတ်မှာထည့်ပေးထားပါတယ်တနေ့တာလုံးသင်ပေးချောမွေးကြပါစေဒီဗီဒီယိုကိုဆုံးဖြတ်ကြည့်ပေးရတဲ့အတွက်ကြောင့်မို့လို့အားလုံးကိုကျေးဇူးတင်ပါတယ်